ဒီနေ့ကျွန်တော်တခုပြပေးမှာ live group အနေနဲ့ပေါ့ဒါဆိုပင်းရတဲ့ live page ဖြစ်ပါတယ်သူရဲ့ page quality အနေနဲ့ပြပြီးကျွန်တော် subs အတက်ပဲအခုအချိန်ဒီဘလို့ရှိလဲဆိုကျွန်တော် review ကျွန်တော်တစ်ချက်ပြပေးမှာဒီ page မှာဆိုဇေယျနဲ့ page တွေဖြစ်ပါတယ်ဒါပေါ့နော်ဇေယျနဲ့ page တခုဖြစ်တယ်အဲ့တဲ့ page quality ကျွန်တော်တစ်ချက်သွားမယ် setting တစ်ချက်နေမယ်ပြီးရင်မှ new page experience တစ်ချက်နေမယ်ဆိုကျွန်တော် facebook account နေမှာဆိုရင် admin နဲ့ rule ဖြစ်ပါတယ်ပြီးကျွန်တော်မှာ page quality တစ်ချက်နေသွားမယ်ဆိုဒီမှာ page quality လုံးဝ set up ဖြစ်တယ်ပေါ့နော် page quality အားလုံး set up ဖြစ်တယ်ပထမတော့ဒီ page ကိုမသိနားမနေပဲ share လုပ်မိတယ် copy post ပတ်သက်နေခဲ့ပြီးမှ strength အချိန်ဒီမှာ page quality အများဖြစ်ပြီး subs အတဲ့အခုပြုပြင်ပြီးတလနီးပါးကြတဲ့အချိန်မှာ page quality လုံးဝ set up ဖြစ်မှာတင်တဲ့ content တွေ reach rate measurement တော်တော်များများရတယ်ဇေယျဆေးဝယ်လည်းတော်တော်လေးအဆင်ပြေတယ်ပေါ့နော်ပြီးလို့ရှိရင်ဒီဥစ္စာက boost အပိုင်းမှာလည်းအဲ့ဒါတက်ထားတာပေါ့နော်အဲ့တော့ကျွန်တော်ဒီ boost အပိုင်းကိုတစ်ချက်ပြမယ်နော် boost post တော့တစ်ချက်နေပြပေးမယ်ပထမကျွန်တော် service add on က page not allowed to addresser ဖြစ်တဲ့အခုစတင်မှာအားလုံးက boost တော့ပါနဲ့အားလုံးရတယ်ပေါ့နော်ကျွန်တော်ဒီဥစ္စာတစ်ချက်နေသွားမယ်ဆိုရင် boost လို့ရမယ်ဒါပေမဲ့သူကျွန်တော် boost အပိုင်းမှာ service မပေးထားတဲ့အတွက်ကြောင့် boost disable ဖြစ်တဲ့ဥစ္စာ page not allowed to ဖြစ်တဲ့ဥစ္စာပဲပြုပြင်ခိုင်းတဲ့အတွက်ကြောင့်အဲ့ဒီအပိုင်းကျွန်တော်အားလုံးပြုပြင်ပေးပြီးပါပြီဒီဥစ္စာ boost အပိုင်းနဲ့ counter ဖြစ်တယ်ဒီ page quality အနေအထားအစင်းအောင်ဖြစ်သွားခဲ့တဲ့ဆိုတော့ဆက်နေပတ်သက်ပြီးအားလုံးကျွန်တော် live လုပ်ပေးတယ်ဖြစ်ပါတယ်အဲ့တွင်ဒီ page ကအထားတဲ့ subscribe အားလုံးပြီးဆုံးသွားခဲ့တဲ့အတွက်ကြောင့်မို့ကျွန်တော်ဒီ set ချက်ဒီမှာတစ်ချက်နေပြီးမှ remote access ဘုံကျွန်တော် admin rule နဲ့ကျွန်တော် trap လိုက်မှာဖြစ်ပါတယ် page ချက် refresh ကျွန်တော်ဒီမှာ check ပြလိုက်ပါပြီနော်ဒီကြီးမင်းမှာလည်း page quality အနေနဲ့ဖြစ်တဲ့ award ဖြစ်တဲ့ copyright TV မှာဒါမှမဟုတ် value တစ်ခုဖြစ်မှာ page quality error တက်တော့ခဲ့တဲ့ဆိုရင် subscribe ဖွင့်နိုင်ပါတယ်တကယ်လို့တင်တဲ့ဘာသာတက်ချင်လို့ဆိုရင်အပေါ် Viber နဲ့အဆင့် content လို့မှမြင်နိုင်ပါတယ်အားလုံးကျွန်တော် GST မှာရဲ့